ငင်းစလို့အလုံးမဲမင်္ဂလာပါ။ Animass Anime ကနေတင်ပြစုလိုက်ပါရတယ်။ဒီနေ့၂၀မိနစ် Anime ကတော့တကယ်သားရင်းရင်း Episode 24ဖြစ်ပါရတယ်။ကျောင်းဆရာတယဲကမြေနဲ့ဖုန်းကိုချက်ပို့လို့နေတော့ Jerry ရောက်လာပြီးဒုံးနဲ့ဆိုင်လိုက်လို့လွတ်ထွက်သွားခဲ့ကတယဲနဲ့တိုက်ခိုက်လိုက်လို့လွတ်သွားခဲ့တယ်။ Jerry လာခဲ့ပြေးလို့ကျောင်းသူလေးပြော်သွားခဲ့ပြီးစားသူတွေကိုလိုက်ရှာဖို့ထွက်လာခဲ့ကြကဒီနေရာကသူရဲ့မှတ်ဉာဏ်နဲ့ဖဏီထားတဲ့ကဘာတစ်ခုပဲ။အဲ့ဒါကြောင့်ဒီနေရာရဲ့ထပောက်ကသူသိဆုံးခဲ့တဲ့နေရာမှာပဲရှိနေလိမ့်မယ်။လှုပ်ဝါခန့်ကိုပြသွားကြဆုဟဲ့၊နေကငါတို့အလုံးကိုကဲတင်ပြီးမှမလား။အေး၊စုံစမ်းပေးမယ်။ရုပ်တရက်ဖြစ်နေပေါက်ကနေတယဲထပောက်လာတာကြောင့်ရှင်းလိုက်ရကနှစ်ယောက်သားထ လူဝအခန်းကိုရောက်တော့ဓားပုံကိုဆိုင်ထားတဲ့အချိန်간တွေကို追လိုက်ရပြီ။ចောင်းသူကသူ့မိုင်းဓားပုံကိုထိလိုက်တာနဲ့ပြောက်ကတော့ခဲရတယ်။ရှော်ရီလည်းသူ့မိုင်းပုံကိုកាន់ကြည့်ဖို့လုပ်နေတော့အပေါ်ကနေရောက်လာလို့တแยရောက်ပြီးတိုက်ခိုင်းလိုက်ရကမျိုးငင်းချက်မှာပဲသူ့မိုင်းဓားပုံကိုထိနေခဲ့တာကြောင့်အလုံးလဲမူလခပိုင်ကိုမြင်ရောက်လာခဲ့ကြတယ်။မူလခပိုင်လူဝအခန်းကိုဖြန့်ချလိုက်တော့ចောင်းဆရာတแยရရဲ့မှန့်ညံအုံနောက်ကို追လိုက်ရပြီ။ပုံစံက၆တွဲနေတဲ့အုံနောက်တစ်ခုလိုပဲ။ဘာပဲဖြစ်ဖြစ်ရှင်းလိုက်တော့မယ်။တแยရောက်ပြီးစားခိုင်းလိုက်တော့ចောင်းဆရာရဲ့မူလဝွင့်ကြီးပေါ်လာခဲ့ကဆရာရဲ့မှန့်ညံတွေကိုမြင်ခဲ့ပြီးပြီးဆရာကအပြစ်ကင်းနေဆရာဝွင့်ကြီးကိုအခုလိုဖြစ်အောင်လို့ကြ အခုတော့ဘွားကူပေးလိုက်မယ်။အိတက်ကအမုံအင်းနဲ့ဖြူလိုက်တာကြောင်းကျောင်းစီရဲ့တရေရဲဝွင့်ကြီးလေပျောက်ခွက်တော့ခဲ့တယ်။ရာရီရဲ့တရေလည်းအစွန်းတွေတိုးလာလို့ပုံပြောင်းတော့ခဲ့ပြီ။တရေရည်စီမှာအယောင်လိုမျိုးအနှစ်တအားတခုရှိတယ်။တမန်ပရေရည်မှာအယောင်မရှိပေမဲ့ရှက်ကျတဲ့တရေရည်မှာတော့ထောက်ပပီးတမာတဲ့ခုံကနေရှိကြတယ်။သူ့မညာသားပြင်ရတော့ရင်ဒီတဲ့ပူချမ်းတော့လိမ့်မယ်။အဲ့လိုတရေမျိုးကိုပြောင်းလဲဝွင့်ကြီးလိုခေါ်တယ်။နောက်ထပ်တိုက်ပွဲတွေရောတိုက်ပွဲတွေစရိုက်ပြေးနေတာပဲ။ငါကူကူကြီးပေးရင်နေအမညာတွေကိုပြင်ရအောင်ကူညီပေးမယ်။တရေเก่าနဲ့အယုတ်ထက်ကိုပြန်ဝင်တော့ခဲ့တယ်။ တံခိုးတော့គេဆေးဖျော်ရည်ကြောက်လာခဲ့ကကျောင်းကလူတွေအလုံးနဲ့ပြန်ကောင်းလာခဲ့ကြပြီးလစ်သွားတဲ့ကျောင်းသားတွေလည်းသူပြန်ရှင်းလာတာကျောင်းပြောက်သွားခဲ့တယ်။ဒီကျောင်းလုံးမေ့လဲသွားတဲ့တည်ငါကျုတ်တောင်မှာပလာခဲ့ပြီးစုံစမ်းမှုတွေပြုလုပ်ဖို့အတွက်ကျောင်းကိုယာယီပိတ်လိုက်ကြကကျောင်းပိတ်လိုက်တာကငါတို့အဆင်ပြေသွားတယ်ဒေါ်ရက်တီကဂျယ်ရီနင်းကဒီဖြည့်ကိုဖြည့်ရှင်းနိုင်ခဲ့တာပဲနင်းရဲ့ជីဆူကျောင်းငါလူရှင်းနိုင်ခဲ့တယ် ပါရ <ís> so ောက်ခဲ့တာလေကြမ်းမတာကိုမြင်ခဲ့တယ်မလားအဲ့နေရာကဝဥကြီးကောင်ကိုတော့ချစ်ခဲ့တယ်အဲ့ဝဥကြီးကငါလုံးနေတဲ့ကိစ္စတစ်ခုပဲသူကအပြောင်းအလဲကြီးတစ်ခုကိုယူလာလိုက်မယ်ဒရတိကပါရီလုံးနေတာလေသူကစရွတွေတော့သူရဲ့အရောင်ကအခြားတစ်ခုပါအရောင်ပြောင်းသွားတာဆိုတော့အစာထုတ်ခံလိုက်ရတာသေးချနေပြီဒရရတိလေကြောင်ပိဆိုင်စင်တာနဲ့ကြောင်ဆန်ရဲ့ဝဥကြီးကိုအတုံးချလိုက်တာလေဒါကိုနေကအနိုင်ယူလိုက်တော့ငါတော့အံ့ဩမိတယ်တစ်ခုလောက်မေးမဲ့ဒရရတိဒရရတိရဲ့ကိုယ်ထဲမှာဝဥနေတာကအခြားတယောက်မလားငါလဲအဲ့လိုပဲလေ နေလေငါတို့လိုလူစားလဲထားတာလားအေးဝွင့်ကြီးတွေကလူကြော်ရရဲ့နေရာမှာအစားထိုးလိုက်ရင်တာမန်လူတိုင်းဖြစ်သွားကြတယ်လေဒါဆိုရင်ဒေါ်ရတီကိုကျင်းထက်ရမယ်ဒီချိန်မှာသူတို့ကိုတိုက်ခိုင်းမဲ့အစားသူကနီဆတ်အောင်ဟန်ဆောင်ပြီးနေလိုက်တာကအကောင်းဆုံးပဲငါကအစွမ်းထက်တဲ့ဝွင့်ကြီးတွေနဲ့တွဲချင်နေတာနေနဲ့တွေ့ရတာကံကောင်းတာပဲဟုတ်လားဒါဆိုရင်လေငါရဲ့လူတွေနဲ့မိတ်ဆက်ပေးမယ်အဲ့ကောင်မငါ့ကိုလာလိန်နေရင်ရှက်ပြီဖြစ်မယ်ငါနှစ်ကိုတစ်ချိန်လုံးစောင့်ကြည့်နေမှာယာယရီကတော့ဒေါ်ရတီနဲ့ပတ်သက်တဲ့အဖွဲတွေကိုစုံစမ်းပြီးကျောင်းကလူတွေအတွက်ပြန်ပြီးလစားချိဖို့တွေးနေခဲ့ကယာယရီနင်ကဘယ်ကဝွင့်ကြီးလဲခင်မျိုးဟိုတယ်ကဝွင့်ကြီးပါနေရော ဟ alle အရှင်ကဒီရုပ်ထားမှာဝင်ပူးနေခဲ့တာဒေါ်ရတီနဲ့တွေ့တော့ညီယာချင်းလဲပြီးသူရဲ့ဝင့်ကြီးကိုရုပ်ထားမှာပြန်ထားတာလေအဲချိန်မှာပဲအဲ့ကိုရောက်လာတာကြောင့်ဂျယ်ရီလဲနှုတ်ဆက်ပြီးထွက်လာခဲ့တယ်။ညဘက်အိမ်ပြန်တော့ဂျယ်ရီကနာမီကိုစီကိုဖုန်းဆက်လိုက်ကဒေါ်ရတီနဲ့သူရဲ့နောက်လိုက်တွေအကြောင်းကိုပြောပြလိုက်ပြီးမကြာခင်မှာပဲပြင်းထန်တဲ့တိုက်ပွဲတွေကစတင်တော့မှဖြစ်လို့နာမီကိုရဲ့ပြင်ညာရှင်အဖွဲ့ကိုအတင်းပြင်းထန်မှုပြောလိုက်ကတစ်ဖက်မှာလဲခီတာရိုကဆေးရုံတက်နေတဲ့အိုင်းကိုစိတ်ပူနေခဲ့တယ်။အစောကြီးချုပ်ပြီးခဲ့ကြလို့တငယ်ချင်းတို့အလုံးကိုအထူးပဲစိတ်ထင်ရှိပါတယ်